မင်္ဂလာပါရှင်ဟန်နီကရှင်ရွေးရရန်ကုန်မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတော့လေမြဒီနာခတ်ဟိုက်အစဉ်တစ်မျိုးဟိုက်အစဉ်တစ်မျိုးနဲ့မိတ်ဆက်ပေးချင်ပါတယ်တော့ခြိသားပါနော်နှစ်တရာတိုင်းနှစ်တရာဖောက်ကိုမှမှာတကယ့်ကိုခြိအကောင်းနဲ့ခတ်ထားတဲ့ခြိသားစစ်စစ်ဝမ်းဆက်ကလေးပါရှင်ဒါလေးတအားလာတဲ့အခန်းရောက်လေးကတော့စံကစ်တီကာလာလေးပါရှင်စံကစ်တီကာလာလေးပါဒါလေးကလေကာလာအမှန်လေးနဲ့ရိုက်ပေးထားပါတယ်မတော်တော့ဟောဒါပေမဲ့လေသုံးဆွဲသူရိုက်ကင်မရာဖုန်းမျိုးစားပေါ်မှာမူတည်ပြီးတော့အယောင်အနုမီအရင်လေးတော့အမဲငယ်ကွဲနိုင်ပါတယ်ရှင်အမှန်ဆုံးကတော့အနည်းဆက်ဆုံးတော့ဒါဇင်တို့တူအောင်ရိုက်ပေးထားပါတယ်နော်ဒါလေးပါဒါလေးကိုဇင်တို့ခေါ်တာတော့ကြောက်ဆူးချိတ်လေးလို့ခေါ်ပါတယ်ကျောင်းစုချိတ်လေးသူရဲ့ပက်တန်လေးဆိုလို့ချင်းအယန်းဆန်းနဲ့သူကတော့လေပရီမီယံပိုးကိုမှမှာအပွက်တက်မွေးချင်မှုခြိသားပွက်တက်ကိုမှရချင်တယ်ဆိုတော့မမတွေယူကိုယူသင့်တဲ့အစင်မျိုးသူရဲ့ပက်တန်လေးဆိုရင်ဒီလိုမျိုးအနားလေးမှဆိုသူကချိတ်ကလေးလာမှာအကျောင်းစုချိတ်ကလေးပေါ့နော်ဒါလေးဒီလိုမျိုးလေးတအုပ်လုံးကတပင်ထဲပဲတအုပ်လုံးကတပင်ထဲဖြစ်တဲ့အတွက်ကြောင့်မမတို့ဝေးရတာဝေးမရှိဘူးပေါ့ပေါ့ပါပါနဲ့အယံဝှစ်လို့ကောင်းတယ်အခန့်ရောင်လေးကလည်းဒီလိုစံကစ်ဒီကာလာလေးဆိုအယံလင်းလင်းတက်တက်လေးကိုကြိုက်တဲ့မမတွေဆိုအယံအစင်ကြီးတယ်ပြီးသူအပွင့်ရခက်နေကြတော့လေအယံကြီးအပွင့်မကြီးဘူးဆိုတော့လေပုံမှန်ခန္ဓာကိုပေါ့နော်တွေ့တဲ့မမတွေလည်းဝှစ်လို့ရတယ်ပုံမှန်ပြည့်တဲ့မမတွေလည်းဝှစ်လို့ရတယ်နော်ပြည့်တဲ့မမတွေလည်းဝှစ်လို့ရပါတယ်တော့ချိတ်ကလေးပေါ့ချိတ်ကလေးကိုတပင်ထဲချိတ်ကလေးနဲ့လာပြီးဒီပေါ်မှာကြောက်စုပက်တန်လေးတွေနဲ့တူလာထားတာကြောက်စုပက်တန်နေဒီမှာဆိုလို့ညံသူကနှစ်ပင်ကြိုးလေးကောက်ထားတယ်ဂျဲကူလည်းတကြိုးတရံခတ်ထားတယ်ဒီမှာဆိုလို့ညံတပင်ကြိုးဒီမှာနှစ်ပင်ကြိုးဒီမှာတပင်ကြိုးအပေါ်တက်နေတာကကြောက်စုပတ်တန်လေးနဲ့နှစ်မျိုးစီနော်ဒီမှာအယောင်ဆက်ကလေးတွေဆိုလို့ရှင်ဒီမှာမတူအောင်လေးသူဆက်ပေးထားတာမတူအောင်လေးသူဆက်ပေးထားတယ်တကြိုးတရံတကြိုးတရံနဲ့အယောင်လေးကိုဒူးနာလေးကိုဒီလိုချိတ်ကြည့်လေးနဲ့လာပြီးအပေါ်ပိုင်းကိုကြတော့ဒီလိုလိတ်ခလေးပေါ့နော်လိတ်ခလေးဆိုလို့ရှိရင်လည်းသူကအဲ့လိုမျိုးပဲချိတ်ပက်တန်လေးပုံစံမျိုးလေးပဲသူသွားထားတယ်ဒါလေးတပင်ဂျိုးလေးလာမယ်ဒီမှာနှစ်ပင်ဘူးလေးနှစ်ပင်ဘူးလေးဒီမှာတပင်ဂျိုးလေးဒီအလဲမှာအဆန်ခွဲကြည့်ကြည့်လေးအဆန်လေးဆိုလို့ရှိရင်လည်းတပင်ထဲလေးအားလုံးကလေတအုပ်လုံးမှရှိနေတာအားလုံးတပင်ထဲကြီးပဲမမတို့တပင်ထဲကြီးပဲဖြစ်တဲ့အတွက်ကြောင့်မမတို့ဝယ်လို့အရင်နဲ့ကောင်းတယ်ပေါ့ပေါ့ပါပါလေးလည်းဖြစ်တယ်ပွဲတက်လို့ high look လည်းရတယ်နော်မမတို့ပြီးရင်လေဒီလိုခြိသားလေးတွေမှလေဒီလိုချိတ်ခတ်ရတာလေးတွေကချစ်တယ်မှာချိတ်ခတ်ရတာလေးတွေအပို့ပြီးတော့ပုံမှန်ထက်ကိုဈေးလေးပို့ပါတယ်ဈေးလေးပို့ပါတယ်ရှင်ဒါလေးကလေခြေတတုတ်တော့ကဈေးရောင်းခဲ့ပြီးပူပါတယ်နော်ခြေတတုတ်တော့ကကြတော့ဒါရလေးဒီစံကစ်ဒီကာလာလေးပဲရောင်းခဲ့ပြီးပူပါတယ်အဲ့တော့ကကြတော့တသိန်းနဲ့မှ5,000မှာဒီတစ်ခေါက်တော့လေဈေးလေးနည်းနည်းတက်ပါတယ်နော်ဈေးလို့လေဒါလည်းရက်ကန်းလေးကနည်းနည်းယူရင်းဈေးနေတက်သွားပါတယ်နည်းနည်းတက်တဲ့အတွက်ကြောင့်မို့စင်တို့လည်းပြီးရင်တယ်ယူစရိတ်တွေတယ်ယူစရိတ်တွေလည်းတက်ပါတယ်เนาะအချို့လို့ဒီတစ်ခေါက်ကိုတော့ဒီပစ္စည်းလေးဈေးလေးနည်းနည်းလေးတက်ပါမယ်ရှင်ဈေးလေးနည်းနည်းလေးတက်ပါမယ်ဒီမှာเนาะမမတို့အယမ်းလာတယ်ပြီးရင်ဒီမှာကြည့်မမတို့သူကလေဒီလိုမျိုးပေါ့เนาะတပင်တယ်လည်းခတ်ရတယ်ခြိသားလည်းဖြစ်တဲ့အတွက်ကြောင့်မို့ဒီမှာခြိဆွဲပေါက်ကလေးတော့နည်းနည်းကျဲမယ်ဒါပေမဲ့ဒါလေးတွေကမမတို့ရေချော်လိုက်တာနဲ့လုံးဝပိတ်သွားမယ်ပိတ်သွားမှာဒီဒါတွေကတော့ကချင်တယ်မှာဖြစ်လေဖြစ်တာရှိတယ်ရှီဆွဲပေါက်ကျဲတာဒီပါနော်အရင်ကြီးဒါကြီးကအဲတာလည်းမဟုတ်ဘူးဆိုးဆိုးဝါးဝါးတွေဖြစ်တာလည်းမဟုတ်ဘူးရှီဆွဲပေါက်လေးအနှဲငယ်ရှိတယ်အဲ့ဒီအနှဲငယ်လေးကလည်းမမတို့ရေစိမ့်လိုက်တာနဲ့လုံးဝအဆင်ပြေသွားမယ်အဆင်ပြေသွားမှာလုံးဝအဆင်ပြေချော့မော့သွားမှာပါဒီလိုမျိုးလေးအရန်လာတယ်နော်ဒါလေးကလေခိုက်ရီကလေလေးခိုက်ကိုလေးလက်မတော့ရှိတယ်ပုံမှန်ဆိုလို့ချင်းစဲလို့ရှိမှဆိုလို့ချင်းသုံးခိုက်ခွဲသုံးခိုက်တော်ဒါအနည်းဆုံးပဲလာတာဒါလေးကလေလေးခိုက်ကိုလေးလက်မတော့ရှိတယ်ဆိုခိုက်ရီအရန်ကြည့်တယ်ပုံမှန်ထက်ကိုပိုပြည့်နေမမတွေပိုဝစ်လို့ရတယ်ပေါ့နော်တွယ်တဲ့မမတွေဆိုလို့ချင်းဒါကလေအင်းချီနှစ်ထည်တော့ရှုပ်လို့ရတယ်ရှင်အင်းကြီးနဲ့ထဲတော့ရှောက်လို့ရပါရဲ့နော်မမတို့ဒါကတော့ဒီဇိုင်နာရဲ့ပေါ့နော်ဒီဇိုင်နာရဲ့ပိတ်ယူပေါ်မှာမူတည်ပြီးတော့ဒါလေးကတော့အင်းကြီးနဲ့ထဲလေးတော့ရှောက်လို့ရပါတယ်ဒီလိုမျိုးလေးလာပါမယ်ရှင်သူကအပေါ်ပိုင်းကိုဒီလိုလိတ်ကလေးနဲ့အောက်ပိုင်းကိုဒီလိုချိတ်ကလေးနဲ့အရင်လာတယ်နော်မမတို့ပွက်တဲ့အတွက်ဆိုလို့ရှိရင်လုံးဝကိုquality အမြင့်လိုင်းပါနော်အမြင့်လိုင်းပွက်တက်သမားတွေအတွက်ကိုယူကိုယူသင့်တဲ့အထည်မျိုးလေးပါရှင်ဒါလေးပါခြိသားလေးပါရှင်အခန်းရောင်လေးကစက်ကစ်ဒီပါဒီမှာအတွင်းခြိလေးဆိုလို့ချင်းနဲ့သူကအကုန်လုံးကိုမကြုံအရင်နာအတွင်းခြိလေးဆိုလို့ချင်းနဲ့တက်ရက်နေရပဲနော်မအပွင့်မိုင်းနေဆိုလို့ချင်းနဲ့အပွင့်မိုင်းနေရည်ဆိုလို့ချင်းနဲ့အတွင်းခြိလေးတော်တော်တက်ရက်ပါတယ်ဒါလေးမှာဒါလေးကိုဈေးနှုန်းလေးကတော့တသိန်းနဲ့မှ6,000ကျပ်ပါရှင်တသိန်းနဲ့မှ6,000ကျပ်ပါခိုင်ရေက၄ခိုက်ကို၄လက်မှရှိပါတယ်နော်၄ခိုက်ကို၄လက်မှရှိတဲ့အတွက်ကြောင့်မလို့ဝါရက်ပြည့်ရဲ့မမတွေယူပါဒါလေးကိုနှစ်သက်တယ်ဆိုလို့ရှင် page messenger ဒါမှမဟုတ်လို့ရှင် Viber number 3962231434နဲ့3969669666ကိုဒီဖုန်းနံပါတ်နှလုံးကိုဆက်သွယ်ဝယ်ယူအားပေးလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်
မင်္ဂလာပါရှင်ဟန်နီကရှင်ရွေးရန်ကုန်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဒီ profile လေးထဲမှာတော့လေဒီ premium ပိုပွဲတဲ့အုပ်ချီကိုပြပေးခြင်းလို့အဲဒါလေးကတော့လေးစင်အမြဲရောင်းပေးနေကြအစင်မှာသူကတော့ခိုးပြရောင်လေးပေါ့နော်ခိုးပြရောင်လေးပါ premium ပိုပါရှင်နှစ်တရာတိုင်းပြီးတော့မှ premium ပိုလေးနဲ့ခတ်ထားတယ်အဲပိုချီ premium ပို1 set ကလေးပါရှင်သူရဲ့ pattern လေးဆိုလို့ကျင်လုံးဝတပင်တယ်သွားထားတာတပင်တယ်ကိုသွားထားတယ်တပင်တယ်ကိုသူကလိမ့်နဲ့စိန်တုံးကိုအယောလေးခတ်ထားပြီးတော့ခွဲရီဆိုလို့ရှင်လုံးဝကြီးကြီးဒါကြီးတွေရာလေးစင်16ရောက်တိုင်းအကုန်မြန်တဲ့အုတ်တွေမိရင်လေ16လဲလူအကြိုက်များတယ်လူအကြိုက်များတဲ့အစင်ကြီးပါဒါကြီးတွေရှေ့ခေါက်ရှေ့ခေါက်တောင်ဖြစ်တဲ့ရှေ့ရှေ့တွေတုန်းကလည်းစင်အများကြီးရောင်းခဲ့ပြီးပူပါတယ်တစ်ခေါက်တည်းတော့မကတော့ဘူးအများကြီးရောင်းခဲ့ပြီးပူပါတယ်ဒါလေးဆိုလို့ရှင်သူကအနတ်တိုင်ပေါ်မှာမမအနတ်တိုင်ပေါ်မှာခိုးပြရအောင်ခတ်တာတော့ဒီလိုမျိုးလေးအယောင်လေးကဒါအမှန်တော့မမတို့ကလာအမှန်နဲ့ရိုက်ပေးထားပါတယ်ဒါပေမဲ့ကင်မရာတစ်ယောက်နဲ့တစ်ယောက်ကဖုန်း resolution ချင်းမတူတာကြောင့်အယောင်အနှုန်းချင်းတော့အနည်းငယ်လေးတော့ကွဲနိုင်ပါတယ်နော်ဒါတော့ကြောင့်မလို့ပြောပြီးတော့လည်းရောင်းပေးပါတယ်ရှင်သူဆိုလို့ရှင်ခိုးပြရအောင်ပေါ့နော်ခိုးပြရအောင်ဇင်းတို့မြေကြီးနဲ့အခေါ်ရတာဒါကိုခိုးပြရအောင်ပေါ့နော်တချို့ကြတာကိုလည်းနှက်ပြလို့လည်းခေါ်ကြတယ်ဒါခိုးပြရအောင်မှာခိုးပြရအောင်ကိုဒီမှာကြည့်ကြည့်ဒီလိုမျိုးလေးအဲသူကမြေကြီးလေးနဲ့မြေကြီးရောင်လေးနဲ့ခတ်ထားပြီးအလဲမှာဆိုလို့ရှင်အဝါဖျောကလေးကိုအဝါဖျောလေးကိုသူကဝါလုတ်ထားတာအဆန်ခတ်ထားတာဒီမှာဆိုလို့ရှင်အဝါဖျောကိုသူကဒီအပြင်ကလုတ်ထားပြီးတော့အထဲထဲကအဆန်ခွဲဆိုလို့ရှင်ခဲပြားလေးခတ်ထားတာတအားလှတယ်ဒီမှာဆိုတပီတိမဲ့ကာလာလေးဒါလေးတွေတပီတိမဲ့ကာလာလေးကာလာဇက်ကလေးတွေကလုံးဝနားဒီမှာခတ်ထားတဲ့အဆန်ခွဲလေးကတစ်မျိုးဒီဒိုင်းမိုထဲမှာခတ်ထားတဲ့အဆန်ခွဲလေးကတစ်မျိုးလိမ့်မှာခတ်ထားတဲ့အဆန်ခွဲလေးကတစ်မျိုးမတူဘူးနော်ဥမာတို့ပက်တန်ကလေးမတူဘူးပြီးတဲ့အခါကျရင်ဒီမှာကြည့်မမတို့ဒိုင်းမိုးလေးဆိုလို့ရှင်လေသူကရိုးရိုးပုံမှန်ဇင်းတို့မြင်နေကြပုံစံပက်တန်နေနဲ့မလုံးဝမတူတာကွဲထွက်နေတာသူကတပင်းတယ်လဲခတ်ထားတဲ့အပြင်ဒီမှာကြည့်အကွေးအကွေးလေးထဲမှာသူကအတုံးတုံးလေးတွေပါသေးရဲ့အဲလက်ကလေးတွေဆိုလို့ရှင်လေဒီဒိုင်းမိုးတုံးကိုပဲသူကအပေါ်မှာပြန်ပြီးတော့ဒီလိုမျိုးလေးပြန်ခတ်ထားတာအောက်ကလေးတွေနဲ့ပေါ့နော်တအားလာတဲ့လက်ရလေးရလေးဒီလိုမျိုးအနည်းကပ်ကြည့်ရင်ပိုလှတယ်အနုစိတ်ကလေးနဲ့ပိုလှတယ်တပင်းတယ်လေးချစ်တဲ့တဲ့ကြောင့်မမပေါ့ပါပါနဲ့ဝစ်လို့အရင်အဆင်ပြေတယ်နော်အရင်အဆင်ပြေပါတယ်ဒီမှာကြည့်ကြည့်အနားဆိုလို့ရှိရင်လေသူက3ချိုး3ရောင်လာထားတယ်ဒီမှာဆိုရင်အဝါရောင်ခဲပြရောင်ဒီမှာတပြေတီးမဲ့ရောင်အဲ့ကာလာဇက်3ခုနဲ့တင်သူကခဲပြရောင်ရယ်အဒီမှာသူကကာလာဇက်ကိုဒီမှာအများကြီးမချေတော့ဘူးเนาะကာလာဇက်ကိုလုံးဝအငိမ့်လိုင်းမဲ့သွားထားတာအငိမ့်လိုင်းမဲ့သွားတာဒီဟာကြီးတွေကလေလုံးဝလို့ခန္ဓာကိုယ်ပြည့်ပြည့်နဲ့ဝတ်တဲ့မမတွေဆိုကိုယ်အဆင်ပြေရေပေါ့เนาะသူရဲ့အကွက်ကလေးပေါ်တာပေါ့เนาะဇင်းတို့လို့သေးတဲ့သူကြတော့ဒါအကွက်ကတိတ်မမြိုင်ဘူးပေါ့သူရဲ့အဆင်ပြေပုံစံလေးပါတအားလှပါတယ်เนาะအယောင်ဖောက်ကအစအယံလှတယ်လူကြီးကြိုက်ကာလာလေးပါပြီးရင်သူကဒီလိုမျိုးအုပ်ပြည့်အဆင်ပြေမချုံလှလိုက်တာဒီလိုအဆင်ပြေကြီးခတ်ထားပေမဲ့သူလေတပင်းတဲ့ခတ်ထားတဲ့အတွက်ကြောင့်မလို့မမတို့အရန်ကြီးဝိတ်မများဘူးအရန်ကြီးဝိတ်မများတဲ့အထင်တော့အရန်ကြီးဝိတ်မများဘူးသူကဝိတ်ကပေါ့ပေါ့ကလေးနဲ့ဒီမှာကြည့်သူအကွက်တည်းဆိုအရန်လာပါတယ်အရန်လာတယ်လက်ရည်တွေဆိုလို့ရှိရင်လုံးဝကျစ်လစ်ပြီးတော့ပန်းချီတွေဆိုလို့ရှိရင်လည်းဖောင်းခြင်းပွားခြင်းတွေလုံးဝမရှိဘူးမြကြီးနောက်က quality စစ်စစ်ကလေးပါဒီမှာအသားလေးတွေဆိုလို့ရှိရင်လေအီးဖက်ပြီးတော့အီးအီးဖက်ဖက်ကလေးတွေဖြစ်နေတယ်ရန်ရေလျှော်လိုက်လို့ရှင်ဒီလုံးဝပေါ့ပေါ့ပါပါဖြစ်သွားမဲ့အထည်မျိုးလေးပါပေါ့ပေါ့ပါပါလေးဖြစ်သွားမဲ့အထည်မျိုးလေးပါရှင်သူကဒီလိုမျိုးလေးပြေခတ်ကလေးလှတယ်နော်ဒီမှာကြည့်အရန်လှတယ်ဒါလေးကလေလူကြီးဝင့်ပေါ့နော်လူကြီးဝင့်လူကြီးဆိုတာတက်ခန္ဓာကိုယ်နည်းနည်းပြည့်တဲ့မမတွေဝင့်ပိုလှတယ်ပေါ့နော်အဲအပွင့်ဖတ်မြိုင်းမြိုင်ကလေးဖြစ်သွားမှာဆိုတော့လေသူရဲ့အစင်ဖောက်ကလေးကဒီလိုမျိုးလေးပါရှင်ဒါလေးကလေမားကတ်မှာ3,000ထိရောင်းပါတယ်နော်3,000ထိရောင်းတဲ့အစင်တွေပါလက်ရည်တွေဆိုလို့ရှိရင်လည်းအရန်လာတယ်ဒီလိုနောက်ပိုင်းနေဆိုလို့ရှိရင်ရှီတွေဈေးတက်တာတွေရယ်အခုကလေမြေကြီးနားမှာအခက်ခဲတွေကြောင့်တည်ယူဈေးတွေကအဲတစ်စင်နေဖြစ်ပြီးတော့တည်ယူဈေးတွေကပိုဈေးတက်နေတာရယ်အဲ့လိုမျိုးတွေနော်ဒါလေးတအားလာတယ်နော်မမတို့ဒါလေးပါဒီထဲမှာဒီရလေးကို3,900နဲ့မှာတသိန်း900နဲ့5,000နဲ့ယူပါရှင်တသိန်း900နဲ့5,000နဲ့ယူပါခိုင်ရေကလေးကိုက်ခွဲပေါက်ပါပါပါနှစ်သက်တယ်ဆိုလို့ရှင် page messenger ဒါမှမဟုတ်လို့ရှင် Viber number 39942813134နဲ့39996666669ဒီဖုန်းနံပါတ်နှလုံးကိုစက်တဲ့ဝေးယူအပ်လို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်